ဟုတ်ကဲ့မိတ်ဆွေများအားလုံးပဲမင်္ဂလာပါ။နှွေဦးသတင်းများကဏ္ဍမှကျေဇူးလိုက်ပါရစေ။မိတ်ဆွေတို့အနေနဲ့နှွေဦးသတင်းများကိုစင်စစ်မှတ်ပြက်ကြည့်ရှုနိုင်ရန်အတွက် Subscribe လေးများအင်ဦးဆုံးလှုပ်ထားပေးကြပါလို့တောင်းဆိုချင်ပါတယ်ခင်ဗျ။ဟုတ်ကဲ့အခုတင်ဆက်ပေးမယ့်အကြောင်းအရာကတော့မပုံတင်လေးစမကက်လေးချင်းကိစ္စမာလာနောက်ွယ်မှလက်မဲကြီးများခြင်းများအကျန်စီများပြောပြပါမိတဲ့ IP မြတ်အောင်မင်္ဂလာပါရှင်အခုအကြောင်းအရာနဲ့ပတ်သက်တဲ့ဗီဒီယိုဖိုင်ကိုတော့အနောက်မှာတင်ဆက်ပေးထားတာဖြစ်တာမို့ဝင်ရောက်ကြည့်ရှုဝေဖန်သုံးသပ်ပေးကြပါအောင်ရှင်ဒီတော်လိုင်းမှာဥဆောင်နေတဲ့ဘယ်ဖွဲ့စည်းရပြောပြီလဲတော့မသိဘူးကျွန်တော်ပြောမှရမှာမို့လို့လူလေးနဲ့နဲ့ဆောင်းလာမနော်ခုဂေထာနေရဲ့စမက်ကအကြောင်းလေးပါပြောမှာတော့ဘသူတွေပြောပြီးပြီလဲပြောပြီလဲတော့မသိဘူးမပြောသေးရင်လည်းဒါကျွန်တော်တို့ဒီဘက်တော်လိုင်းအင်အားစုကနေပြီးပြောတဲ့ live လေးဖြစ်မှာပေါ့နော်ကျွန်တော်ဒီမှတ်ပုံတွေကိုဖြတ်သိမ်းပြီးတော့ smack အနေနဲ့ထုတ်တယ်ဟာစကားစရွေချက်ရှိရှိဒီဘက်ကတော်လိုင်းအင်အားစုတွေကိုတိုက်ခိုက်လာတဲ့ plan ခုပေါ့အဲ့တော့သူတို့ကပေးထားတာ pilot project ဆိုပြီးတော့ပေးထားတယ်ပေးထားတယ်ဆိုတော့အခုလက်ရှိမှာမော်လမြိုင်နဲ့ဖအံမှာစလုပ်နေပြီလို့သိရတယ်မော်လမြိုင်မှာဆိုလုပ်နေတာတလားရှိပြီဖအံမှာဒီလုံခဲ့တဲ့သတင်းတပတ်အတွင်းမှာစပြီးတော့လုံနေပြီ smart card အနေနဲ့လုံမယ်ဆိုရင်ဘာလို့လဲဆိုရင် yes scan ထောက်ခံစာရက်ကွက်ထောက်ခံစာမှတ်ပုံတွေအိမ်တော်စုစီရင်လိုပါတယ်ဆိုပြီးတော့စကားစာညွှန်ကြားထားတယ်တအိမ်တော်ချင်းကိုစစ်တယ်ပြောတယ်တအိမ်တော်ချင်းကို smart card လုံဖို့တွတ်ပေါ့နော်သူရဲ့ရည်ရွယ်ချက်ကတော့ရှင်းပါတယ်ဒီတော်လိုင်းအင်အားစုတွေမှာနော်ဒီအိမ်မှာဆိုရင်ဘယ်သူသားသမီးကဘယ်မှာထွက်ပြီးအလုပ်လုပ်နေလဲဘယ်သူရဲ့ဟိုသားသမီးကတော့ဖြည့်တရားဝင်တဲ့အလုပ်သွားလုပ်နေလားလက်နက်ကင်တဲ့ဝင်သွားတာလားအဲ့ဒါတွေအကုန်လုံးသိချင်လို့ smart card အနေနဲ့ပြန်ချင်းတာနောက်ရည်ရချက်တစ်ခုကတော့ဗာလဲဆိုတော့ကျွန်တော်တော်လန်ရေးအင်အားစုတွေအကုန်လုံးဒီရေယူမှတ်ပုံတင်ကင်ဆောင်ပြီးတော့ပြပထွက်သွားတဲ့တော်လန်ရေးအင်အားစုတွေအကုန်လုံးကိုအပီးသက်နိုင်ငံမဲ့သွားစေချင်တာဒီ live ကို share ပေးကြပါရဲအရေးကြီးလို့ပါဒီ live ကို share ပေးပါ live ကြည့်နေတဲ့လူတွေ share ပေးပါဒါပွဲဖြစ်တဲ့ live လည်းမဟုတ်ဘူးဒါအရေးကြီးလို့လုပ်တဲ့ live တခုဖြစ်တယ်။ညာတို့ဒါကိုအကုန်လုံးတော်လိုင်းအင်အားစုတွေအစီရောက်အောင် share ပေးပါ။အဲ့တော့ဖအံနဲ့မော်လမြိုင်မှာစလုပ်တယ်ပေါ့နော်။ smart card အနေနဲ့ခသူတို့ကနောက်ရည်ရချက်တခုကဘာလဲဆိုတော့ဒီကရင်ပြည်နယ်မှာစိတ်ဝင်နေတဲ့တရုတ်တွေအများကြီးရှိတယ်။နော်ဒီကာစီနိုကစားဝိုင်းတွေမှာဒါနိုင်ငံတကာကလိုအလိုရှိနေတဲ့ရာဇဝတ်ကောင်တရုတ်တွေအကုန်လုံးကိုမြန်မာနိုင်ငံသားအနေနဲ့တရားဝင်ပေးဖို့အတွက် smart card ကိုချိန်ရခြင်းဖြစ်တယ်။ဒါသူရည်ရချက်တွေတည်းတခုပေါ့နော်။မြန်မာနိုင်ငံသားအနေနဲ့ချိန်တယ်ဆိုတာဘယ်လိုလဲဆိုတော့ဒီတရုတ်တွေဒီကရင်ဖြူလူမျိုးလိုမျိုးဖြစ်လာမယ်เนาะကရင်ဖြူလူမျိုးအနေနဲ့ပေါ့เนาะအဲ့လိုမျိုးဖြစ်လာပြီးတော့ smart card တွေထုတ်ပေးလိုက်တဲ့ခါမှာဒီတရုတ်တွေကိုအာလောင်စားနဲ့ပတ်သက်တဲ့ဒီတရားမဝင်ပေါ့เนาะအာရံပုံငွေရှာပေးနေတဲ့ပေါင်းစားနေတဲ့တရုတ်တွေကိုပြေးဖို့ရှိတယ်ပေါ့เนาะဒီ smart card တွေကိုလည်းအဲ့တော့သူတို့ကတစ်ချက်ခုတ်သုံးချက်လောက်ပြောင်းလုပ်ထားတာတေချက်ကတော့မြန်မာနိုင်ငံကိုဒါပြည်လုံးကျွတ်တကောင်စင်းပြန်ကောက်တာနဲ့တူတူပဲ smart card အနေနဲ့ဒါပြောင်းလိုက်ပြီးဒီ project ကဟိုအရင်တော့ရှိခဲ့တယ်ဆိုပေမဲ့အခုမှစလုပ်တယ်ဆိုပေမဲ့ဘာကြောင့်ဒီလိုလုပ်ရလဲ smart card အနေနဲ့ဘယ်လိုပြန်ချိန်လဲပေါ့နော်မင်္ဂလာပါအကုန်လုံးနော်ကျွန်တော်ဟိုစကားလေးကိုဖျက်သွားမှာဆိုလို့ချက်ချင်းပြန်မလို့ဆက်တာပါ sorry ပါအကုန်မင်္ဂလာပါနော်အဲ့တော့ smart card လိုရတဲ့ရည်ရွယ်ချက်ကတော့3ခုတခုကတော့ဖြစ်ဒီတော်လိုင်းအင်အားစုတွေအကုန်လုံးကိုနိုင်ငံမဲ့သွားစေချင်တာ6အရင်မှတ်ပုံတွေကိုဖျက်သိမ်းပြီးတော့လုပ်တယ်မော်လမြိုင်ဖအံမှာစပြီးအဲနောက်တစ်ခုကကြတော့ဗာလဲဆိုတော့ဒီဟိုပေါ့နော်ဒီအိမ်တော်မှာအဲဒီအိမ်တော်စုတစုမှာအဲလက်နက်ကင်ဘယ်နှယောက်ရှိသွားနိုင်လဲဘယ်နှယောက်ပျောက်သွားလဲတရားဝင်အလုပ်သွားလုပ်တာလားတရားဝင်အလုပ်လုပ်တာလားအဲ့ဒါဆိုရင်ကဲထားပါတော့ဗျာမိသားစုတစုမှာဆိုကဲဒီခမားရဲ့အရင်မှတ်ပုံတင်နေတော့ဒီခီးရေးတော်လို့များတော့ smart card chain မှရမယ်အဲ့ဒီတော့ကြောင့်ခမားရဲ့သားသမီးရှိရင်ခမားပြန်ခေါ် smart card chain ဖို့အတွက်အကုန်လုံးเนาะပြန်ခေါ်ပါခမားတယောက်တည်းတော့မလုပ်ပေးနိုင်ဘူးခမားအဖေဆိုခမားသားတရားဝင်အလုပ်လုပ်မလုပ်လို့အဲ့ပြန်ခေါ်အဲ့ဒီမျိုးနဲ့ရက်ွက်မှာပဲပြန်လုပ်ရမယ်ဆိုတဲ့အတန်လေးကြားလာတယ်
ကြောင်းလည်းဆိုအခုလက်ရှိကတော့တခြားပြည်နယ်နဲ့တိုင်းတွေကိုမပြန့်သေးဘူးဒီကိစ္စကနော်အဲ့တော့ဟိုစစ်ခွေးတွေအနေနဲ့ဒီရေပြတ်ရှိရှိတိုက်ခိုက်လာတဲ့ project မဟုတ်လို့ပြောတော့เนาะဒါကိုရီဘက်ကကောတော်လိုင်းအင်အားစုတွေတော်လိုင်းဒီအဖွဲ့တွေအများကြီးရှိပါတယ်เนาะအဲ့အဖွဲ့တွေကကောဘယ်လိုမျိုးဒါကိုပြည်သူတွေကိုအသိပြန်ပေးမလဲเนาะ EOA အနေနဲ့လည်းအသိပေးဖို့လို့တို့ NGO အစိုးရအနေနဲ့လည်းအသိပေးဖို့စတင်နေပြီလားအဲ့အသိချင်တယ်เนาะစမကကြတော့ဘာဖြစ်သွားမလဲဆိုမျက်လုံးစကန်ဖတ်လိုက်တာတော့ဒီပေါ်ဒါတိုးဂိတ်တွေပေါ့နော်မျက်လုံးစကန်ဖတ်လိုက်တာတို့ပြီးတော့နောက်တစ်ခုကျတော့လက်ပွေတွေပါလောက်လိုက်တယ်စကိုကိုယ့်ရဲ့ biography ပေါ့နော်ကို data အချက်လက်အကုန်လုံးပြန်ချလာမယ်အိမ်မှာသူဆွဲစီခြင်းဆွဲစီမယ်မဟုတ်ရင်ထိန်းသိမ်းထားမယ်မဟုတ်ရင်သူဘတ်တော်သားသူမဟုတ်လုံးဝလွတ်ကင်းတဲ့တော်လိုင်းကိစ္စမှာမပါတဲ့လူဆိုရင်တော့သူလွတ်ပေးမယ်ပေါ့နော်ကျွန်တော်ဒီတော်လိုင်းရင်အားစုတွေအကုန်လုံးနိုင်ငံအပြီးမြတ်သွားအောင်လုပ်တဲ့ pilot project လို့ပြောလို့ရတယ်ဒီစကားဆိုင်ဟာnational id ကိုအရင် national id ကိုဟုတ်တယ် smacker နဲ့ချိန်တာအရင် national id ကို smacker နဲ့ချိန်တာဖြစ်တဲ့အတွက်အရင်မှတ်ပုံတင်တွေဒီအခုလောလောဆယ်တော့မော်လမြိုင်လို့ဖန်လို့မအချုံးဝင်တော့ဘူးပြောမယ်ဆိုရင်တော့ဒါကဒေါ်လာရင်းအင်အားစုတွေလည်းဖြစ်တယ်ကိုယ့်ရဲ့ဟိုမိဘဆွေမျိုးတွေကိုယ့်နိုင်ငံထဲမှာကြံခဲ့တဲ့လူတွေအတွက်တော့အရင်လေးစရာပဲเนาะဒီလူတွေအကုန်လုံးကလည်းအဲ့လိုမျိုးအော်တတုတ်ခေါ်ပြီးသားအဲ့လိုလုပ်မယ်ဆိုရင်ဒါရင်လေးစရာပေါ့နော်ဒါဒေါ်လိုင်းအရာစုတွေကိုအပြီးဖြိုတဲ့ project ဖြစ်တယ်ဒီကိစ္စကိုတော့ဒါပေါ်ပေါ်တန်သဘောထားတဲ့လူတွေအများစုကတော့ဘယ်လိုလူတွေလဲမှပါလဲဆိုကိုမိသားစုတစ်ခုလုံးနိုင်ငံသားရအောင်ခေါ်သွားတာတို့မိသားစုတစ်ခုလုံးကိုဒုတိယနိုင်ငံသို့မဟုတ်တတိယနိုင်ငံမှာထားထားတဲ့လူတွေကတော့စိုးရိမ်ကြမရှိဘူးအဲ့တော့ဒီသတင်းကိုကျွန်တော်ကြည့်ရထုတ်ပြန်ချက်သိမတွေ့လို့ကျွန်တော်တင်ရခြင်းပဲဖြစ်တယ်ဒီအပိုင်းမှာဒါတော့ဖြစ်ဖြစ်နေတဲ့သတင်းတစ်ခုပေါ့နော်အဲ့တော့လေဒါကိုအတိဒါနိုင်ငံရေးအတိုင်းဝန်ကဦးလေးတွေအခုတွေကကဲမြောက်ဝင်းမင်းဒါလေးတော့တင်ပေးပါငါတို့ဒါအချက်လက်ပေးပါမယ်ဒီလိုစလုပ်နေပြီအာဂျန်ရဲ့အတင်းအဖွဲတွေကတော့မတင်ဘူးအဲ့တော့ဒါလေးတော့လုပ်ပေးပါမြောက်ဝင်းလို့ပြောလာတဲ့အတွက်ကျွန်တော်တင်ပေးရခြင်းဖြစ်တယ်အဓိကကတော့ဖြစ်ဒီနိုင်ငံကအလိုရှိနေတဲ့ကစီနိုလုပ်တဲ့ဒါလောင်းစားလုပ်တဲ့ဒါဂိုင်းကဏ္ဍကတရုတ်တွေအကုန်လုံးကိုဒီစမတ်ကတ်ဒါပေးလိုက်မယ်ဆိုရင်တော့ဖြစ်ကရင်ပြည်နယ်ဟာကရင်ဖြူလူမျိုးတခုထပ်ထွက်လာမှာဖြစ်တယ်ပေါ့နော်အလို့ပြောမယ်ဆိုရင်တော့ဒီအယူကြီးအနေနဲ့လဲဒါအလို့သမားရေးရာဌာနတွေအများကြီးရှိပါတယ်သူတို့ရှိတဲ့အတွက်အဲ့အဖွဲ့တွေအများပဲအဖွဲ့တွေကမှစပြီးတော့ပညာပေးမလဲပေါ့နော်ပညာပေးအနေနဲ့ဒါပြည်သူတွေကိုဒါပြောပြမလဲပေါ့အဲ့ဒါကိုလည်းစောင့်ကြည့်နေပါတယ်เนาะဒါအစားတော်လိုင်းအင်အားစုတွေနဲ့ချိတ်ဆက်ပြီးရောလက်တွဲညီညီဒီကိစ္စကိုလှုပ်ဆောင်မလားအရင်ကတော့ထားလိုက်ပါတော့ဒီအာ CI တို့ဘာတို့ထားလိုက်တော့ဒါအာ CI ရှိမှဒီရင်မောင်းလိုက်စင်တို့ဒါတခြားမျိုးတစ်မျိုးနဲ့တစ်မျိုးကူးမယ်ပေါ့เนาะဟိုခရိုင်တစ်ခုနဲ့တစ်ခုနဲ့ကူးမယ်ဆိုပြီးတော့ဒီ time မှာ hold lot ဖြစ်လာတယ်။ CI တော့ကလည်းကျွန်တော်ပြောတယ်အာမင်း online ကိုတတ်တတ်မဲ့မြန်မာငွေ3,000လောက်မြန်မာနိုင်ငံသားတယောက်ကဒီဘက်ကနေပြန်ပေးရတယ်။အဲ့ဒါပေးမှလည်း war permit တို့ဒါကားရင်မောင်းလိုက်စင်တို့လုပ်ပေးလို့ရတယ်ထိုင်းရထိုင်းရနေပြီးတော့ခွင့်ပြုတယ်။အဲ့တော့ထိုင်းအစိုးရနဲ့မြန်မာအစိုးရနဲ့တစ်ခုပေါင်းပြီးတော့ဒီဘက်ကဒေါ်လာရင်းအင်အားစုတွေကိုစီရငွေရအောင်လုပ်တယ်ပေါ့နော်ငွေရအောင်လုပ်တယ်ပြီးတော့အချက်လက်တွေ data တွေထည့်ရအောင်လုပ်ခဲ့တယ် CI မှာတော့လည်းအဲ့ CI မရှိရင်ကျွန်တော်ဒီဘက်ဘဲ KI ဥမာတက် KI ကလို့ဆိုတက် KI မှာပဲနေခြား KI တခုကိုကျွန်တော်ကူးလို့မရဘူးအဲ့အဲ့ CI effect ပေါ့နော် CI effect တော့လည်းမရောက်နိုင်ရ budget အများကြီးရသွားရှာတယ်မြန်မာနိုင်ငံသားတက်ဦးကိုမြန်မာငွေ3,000လောက်ရပါတယ်အခုကြတော့ထပ်ထွက်လာတာ smart cat ဆိုပြီးတော့ထပ်ထွက်လာတယ်အဲ့အရာတွေကိုအတိအကျနဲ့ဒီဘက်ကလည်းပြန်ဥဆောင်ပြီးတော့ဒီပေါ့နော်ဒီနိုင်ငံတကာဆက်ဆက်ရေးဌာနတွေဟုတ်လားနိုင်ငံခြားရေးဝန်ကြီးဌာနတွေအများတဲ့အတွင်းဝင်တွေအဲ့နော်အဲ့ဝင်တွေဝန်ကြီးဝင်လေးတွေအကုန်လုံးကဘယ်လိုများကာကွယ်ဖို့စဉ်းစားထားပါလဲ
ပြီးတော့အဲ့ CI ကိစ္စကိုမပြီးသေးဘူးခုစမတ်ကတ်ထပ်ထွက်လာ CI ကိစ္စတော့ကလည်းဒါလုံမကြီးကဝင်ကြီးဌာနကဖြစ်တယ်ကိုထေးလာတော့เนาะအမြဲတမ်းဝင်တော့အခုထွက်သွားတယ်ကိုထေးလာတော့နောက်တစ်ခါထပ်ဝင်လာမယ်ကိုဇော်တို့เนาะအမြဲတမ်းဝင်နေပြည့်ထပ်ဝင်လာမယ်ကိုဇော်တို့နော်အာလောသမားကြီးကဒူးဝင်ကြီးကိုကျော်နီတို့ဘာမှမတားလိုက်နိုင်ပါဘူးမတားလိုက်နိုင်ပါဘူး CI နေအကုန်လုံးမရောက်နိုင်လို့သမျှပဲခံလိုက်ရပါတယ်ဒီဘက်ကအာနေကန်နေဖြစ်တဲ့အာဒီဘယ်လိုပြောမလဲဒါဒေသခံတွေကိုရဲမင်းတို့ကိုသားကြီးတို့အစုံပေါ့နော်အဲ့အဖွဲတွေနဲ့လည်းချိတ်ဆက်ပြီးတော့ဒီအလုံသမားကြီးကိုတေချာမလုပ်ခဲ့လိုက်နိုင်ပါဘူးကိုတိုင်အဲ့ဒီဆွေနွေးဝဲကိုတက်ခဲလို့ပါတီးလို့ပါနော်အဲ့ဝိုင်းမှာလည်းထိုင်ခဲလို့ပါအဲ့အောင်မလုပ်လိုက်နိုင်ပါဘူးအဲ့တော့ဒီဘတ်ဂျက်အနေနဲ့ဝန်ကြီးဌာနတွေအများကြီးဖွဲ့ပြီးတော့300-300စီဖောက်ပတ်နေတဲ့ကိစ္စတွေတချို့ရည်ရွယ်ချက်မရှိဘဲနဲ့ကိုလူကိုကောက်ထည့်ပြီးတော့တော်လည်းငွေတွေအလေလွန်းဖြစ်နေတဲ့ဟာတွေကိုလည်းကျွန်တော်အနေနဲ့မေတ္တာရက်ခံခြင်းပါတယ်အဲ့ဒါတွေရက်တဲ့ပါတယ်တကယ်ထိထိရောက်ရောက် effect ဖြစ်နိုင်တဲ့လူတွေကိုအစားထိုးခန့်တဲ့ပါတယ်လက်သက်ရစတော်ခေါ်တဲ့ကိစ္စတွေကအခုထပ်ထိမပြီးသေးပါဘူး AUG ဘက်မှာစကားစားတော့တလန်းချင်းကြက်လာပါတယ်ဒီ spark cut တွေသာပို့ပြီးတော့ effective ဖြစ်လာမယ်ဆိုရင်တော့ဒီဒေါ်လာရင်းအားစုတွေအနေနဲ့ဘာဖြစ်မလဲဆိုတော့နိုင်ငံအပီးတိုင်းမဲ့သွားစီမှာပါကျွန်တော်တို့မှရှိထားတဲ့မှတ်ပုံတွေနေပါတယ်ဘာမှသုံးလို့ရတော့တော့မဟုတ်ပါဘူးเนาะအဲ့တော့တအိမ်တက်တအိမ်စင်ရက်ကွက်ရုံခေါ်ပြီးလုပ်တဲ့စနစ်ဖြစ်တဲ့တို့ကဒီလိုမျိုးစီစစ်လာခဲ့တည်ရှိတော့ဘယ်လိုမျိုးရှောင်ရှားကြမလဲပေါ့เนาะဘယ်လိုမျိုးအဲကျွန်တော်တို့အချင်းဆွဲမလဲဘယ်လိုမျိုးကန့်တတ်မလဲဒါကိုဖြစ်တာအသည့်အတိုင်းပဲအခုကအာစကားစကားအာဖက်စစ်အုပ်ချုပ်ရေးစနစ်ဆေးအုပ်ချုပ်ရေးစနစ်မဟုတ်ဖက်စစ်အုပ်ချုပ်ရေးစနစ်နဲ့ကင်ထားတော့တော်တော်ခက်ခဲပါတယ်အဲ့တော့ဒီကရက်ဖြစ်နေတဲ့တော့အဲကျွန်တော်ပြောတဲ့ဟာတွေအကုန်လုံးကို share ပေးပါ share ပေးပါဒီ live ကို share ပေးကြပါအဲ့တော့ဘယ်လိုမျိုးပူပေါင်းဆောင်ရွက်ပြီးတော့ဥမာဒီတော်လိုင်းဟိုအဖွဲ့အစည်းတွေတော်တော်များများဆိုရင်မိသားစုဝင်တွေအကုန်လုံးကြံခဲ့တယ်เนาะမိသားစုဝင်တွေကဘယ်လိုပတ်သက်ခြင်းရှိရှိမရှိရှိဒါက data တွေအကုန်လုံးဒီ day ပြန်ယူมาဖြစ်ပါတယ်ဘောเนาะအဲ့အရာလေကျွန်တော်ဒီအပိုင်းဒီ live လေးပြီးရင်နောက် live လေးတစ်ခုလာပါမယ် hit အနေနဲ့ hit အနေနဲ့သတင်းတစ်ခုကတော့ဒီ COC အောက်ကတက်တွေအကုန်လုံးကိုเนาะထောက်ပံ့ထားတဲ့ငွေကြေးမပေးဘဲနဲ့ပစ္စည်းတွေပဲပေးပြီးတော့အဲ့ပစ္စည်းမှာတင်နေတဲ့ကိစ္စတွေအဲ့ဒါကိုလည်းကျွန်တော်ပြောပါမယ်နောက် live ပေါ့เนาะပြီးတော့ခုနအလုံသမားကြီးကဝန်ကြီးဌာနကလူတွေအလုံးမလုံးတဲ့ကိစ္စတွေအကုန်လုံး data challenge နဲ့ကျွန်တော်ပြောပါမယ်ဒီ point ကဘယ်တည်းကစပြီးလွတ်ခဲ့လဲဆိုတော့ဒါ CI ကိစ္စတွေကလွတ်ခဲ့တယ်ဗောနော် CI ကိစ္စတွေကဖိဖိစီစီနဲ့မလုပ်တဲ့အတွက်ဒီ CI ကိုမတားလိုက်နိုင်ဘူးမတားလိုက်နိုင်တဲ့အပြင် CI နောက်တစ်ချော့ပြန်ဖွင့်မအောင်စောင့်နေကြတဲ့လူတွေဒူးနေတည်ရှိပါတယ်အဲ့ CI ဖွင့်တော့မှပဲကားရင်မောင်းလိုက်စင်ဆိုင်ကယ်ရင်မောင်းလိုက်စင်တွေလုံးလို့ရမယ့်အပြင် KI တစ်ခုနဲ့တစ်ခုနဲ့ကုသန်းခွင့်ရှိမှာပါအဲ့ဒါဘာလဲဆိုတော့နိုင်ငံသားရေးဝန်ကြီးဌာနအနေနဲ့ဒီထိုင်းနိုင်ငံနဲ့ပင်းအောင်မလုပ်ထားတဲ့အတွက်ဒီထိုင်းနိုင်ငံကထောက်ဖို့တွေပြီးတော့ထိုင်းနိုင်ငံလှူဒန်းကြတဲ့အလုပ်သမားတွေအကုန်လုံးကမင်းအောင်နိုင်ကိုတရားဝင်ခေါ်ဆောင်နေရပါတယ်ဒါနိုင်ငံရဲ့ဝင်ကြီးဌာနရဲ့ပေါ်ဆမှုပါနောက်တစ်ခုကတော့ဒီ CI ရှိမှဝတ်ပါမိကိုတတန်းတိုးပေးမယ်ဆိုတဲ့အနေနဲ့လှုပ်ထားတဲ့အတွက်အလုပ်သမားကြီးကဝင်ကြီးဌာနအလုံးဝအလုပ်မလုပ်ပါဘူး NGO ကเนาะအဲ့တော့အလုံးမလုပ်တဲ့ဌာနတွေမို့ဘာဖြစ်လို့ဘတ်ဂျက်တွေချပြီးတော့လက်တင်ရစတော့ခေါ်နေလေဒီဘတ်ဂျက်တွေကဘာဖြစ်လို့လာတိုင်းလာတိုင်း waste ဖြစ်နေရလဲဒါကျွန်တော်ပြောတာဒါအာ300စီချပေးနေတဲ့ဆိုတာဒါစင်ရင်မှပဲရှိတာเนาะအဲ့ထပ်ပို့ရင်လည်းပို့နိုင်မယ်เนาะ accommodation fee တို့အာပြီးတော့ပေးထား allowance တို့ဘာတို့နဲ့ဒီလိုမျိုး facility တွေနဲ့ဆိုဒီ300လောက်ကမကပါဘူးเนาะပေးထားတဲ့ဟာကြီးเนาะ
ဲ့တော့အဲ့လေးပြောချင်ပါတယ်ဟုတ်တယ်ဟုတ်တယ်ထိုင်းလာတာသူတို့လိုလာလို့ကျေးဇူးဖြစ်နေဟုတ်တယ်အဲ့တော့ဒီ live play ကိုဒါကျွန်တော်ဒါရှောင်းနေခင်ဒါတွေ့လိုက်တာပေါ့နော်အာဒီအရေးကြီးလို့လည်းပါတယ်ပေါ့အဲ့တော့ခုနပြောသလိုပဲဒါကိုမြန်မြန်ဖြောင်းဝေပေးကြပါအရေးကြီးလို့ပါနော်โอเคจอไลฟ์ไปแล้วเนาะ